ကားမှာဒီလိုချက်တွေဖြစ်နေပြီဆိုလို့ရှိရင်တော့ engine plug လေးဖို့လိုအပ်ပါတယ်ဆက်နိုးပြီးတော့ကားရထားတဲ့အချိန်ဆက်အရန်တုံတာမျိုးတွေ RPM မငင်တာမျိုးတွေနောက်တစ်ခုကလီဗာနင်းလိုက်လို့ရှိရင်မီးစံခောက်တန်လိုမျိုးပေါ့နော်အတန်မျိုးထွက်လာတာမျိုးတွေစီစာအရန်များလာတာမျိုးတွေဆိုလို့ရှိရင်တော့ engine plug ကိုလဲပေးဖို့လိုအပ်ပါတယ်ကီလို2000ကနေ3သိန်းခွဲထိမောင်းနေပြီးတိုင်း engine plug ကိုစစ်ဆေးလက်လက်ပေးတင်ပါတယ်